ရန်ပြည်နယ်မြောက်ပိုင်းမှာတကြော့ပြန်10/29စစ်ဆင်ရေးပြင်းထန်နေချိန်မှာပဲစစ်ကောင်စီရဲ့ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်မှူးကြီးဆိုဝင်းဟာဇူလိုင်လ6ရက်နေ့ကတရုတ်နိုင်ငံကိုပထမဆုံးခီးစဉ်အဖြစ်ရောက်ရှိနေပါတယ်တရုတ်နိုင်ငံရှန်တုံးပြည်နယ်ရှင်းတောင်မြို့မှာဒီကနေ့ဇူလိုင်လ8ရက်နေ့ကနေဇူလိုင်လ9ရက်နေ့အထိကျင်းပနေတဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ SCO ရဲ့ဖိုရမ်ကိုတက်ရောက်ဖို့အတွက်ရောက်ရှိနေတာပါမနေ့ကတော့တရုတ်ပြည်သူနိုင်ငံရေးအတိုင်ပင်ခံ Conference ရဲ့အမျိုးသားကော်မတီဒုတိယဥက္ကဋ္ဌ Miss Chan ရွဲ့ရွဲ့အဖွဲ့နဲ့တွေ့ဆုံပြီးတော့နှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးနဲ့စီမံကိန်းလုပ်ငန်းတွေအတွက်လုံခြုံရေးအပြည့်အဝရရှိရေးနှစ်နိုင်ငံကုန်သွယ်ရေးနဲ့ယင်းနှီးမြှုပ်နှံမှုတိုးမြှင့်ရေးနဲ့အထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးအခြေအနေတွေကိုထည့်သွင်းဆွေးနွေးခဲ့တယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့ဒီကနေ့ထုတ်နိုင်ငံပိုင်သတင်းစာတွေမှာဖော်ပြပါရယ်စစ်ကောင်စီဒုတိယဥက္ကဋ္ဌရဲ့ခီးစဉ်နဲ့ပတ်သက်လို့တရုတ်နိုင်ငံကမြန်မာနိုင်ငံမှာနိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာအောင်ကြိုးစားနေတာလို့တရုတ်နိုင်ငံအခြေဆိုင်နိုင်ငံရေးလှစ်လာသူဒေါက်တာလှကျော်စောကသုံးသပ်ပါတယ်။တရုတ်ကဒီမြောက်ပိုင်းအဖွဲ့နဲ့အပြစ်ခံရစေပြီးတဲ့နောက်နိုင်ငံရေးဆွေးနွေးပွဲတွေဖြစ်အောင်ကြိုးစားနေတာပါတယ်လေ။အဲ့ဒါကြောင့်စစ်ကောင်စီနဲ့တော်တော်ကိုခဏခဏဆက်ဆံနေတာဖြစ်မှာပေါ့။အဲ့ဒါပါပဲ။အဲ့သူ့မဟာဗျူဟာအောက်ကနေလုပ်နေတဲ့ကိစ္စတွေပါ။ဒါကတော့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်အောင်တွန်းအားပေးနေတာပဲ။ရှမ်းပြည်နယ်မြောက်ပိုင်းဒေသနဲ့မန္တလေးတိုင်းအတွင်းမှာပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစလို့စစ်ကောင်စီတပ်နဲ့တိုင်းရင်းသားလက်နက်ကိုင်တွေနဲ့ PDF ပူးပေါင်းတပ်ဖွဲ့တို့အကြားတကြော့ပြန်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတာပါ။ဒီတိုက်ပွဲတွေစတင်ဖြစ်ပွားချိန်ကတည်းကတိုက်ပွဲတွေရက်ဖို့တရုတ်ဘက်ကဖိအားပေးတာတွေရှိနေတယ်လို့ဒီစစ်စင်ရေးမှာပါဝင်နေတဲ့တန်အမျိုးသားလူမျိုးရေးတပ်မတော် TNL ပြောခွင့်ရသူလွေးရည်ဦးကဇူလိုင်လ3ရက်နေ့မှာ RFA ကိုပြောပါတယ်လက်ရှိကလည်းဒီဓမ္မရုခေါ်ဆောင်နေတဲ့တိတိယနေ့ကပိုင်းနေမှာလေတရုတ်ဘက်ကနေဓမ္မရုဒီဘူကိုဆက်တယ်ပြီးတော့လက်ရှိတဲ့ဖိအားပေးနေတာမျိုးတွေလည်းရှိတော့ပေါ့နော်အခုဆိုဆက်ဒီတရုတ်ကိုဖိအားပေးနေတဲ့ဆက်တယ်ဓမ္မရုတိုက်ပွဲပေါ်ဆောင်နေတာဖြစ်တယ်အခုစစ်ကောင်စီဒုတိယဥက္ကဋ္ဌရဲ့တရုတ်နိုင်ငံခီးစဉ်နဲ့ပတ်သက်လို့တော့လေလာသုံးသပ်နေစေဖြစ်တာကြောင့်တစုံတရာမှတ်ချက်မပေးလို့သေးတဲ့အကြောင်း TNL ကပြောပါတယ်လုံးချုပ်ရေးအရာမြင်မဖော်လို့တဲ့နိုင်ငံရေးလေလာသူစစ်တပ်အရာရှိဟောင်းတယောက်ကတော့ရှန်တောင်းပြည်နယ်ကတာဝန်ရှိသူတွေနဲ့ပဲတွေ့တဲ့ခါကျတော့ပေါ်လစ်ဘျူရိုလို့ဘာလို့လဲဘိုလ်လုံးမှုဆောင်လို့ဘာလို့လဲနိုင်ငံရေးဥဆောင်ပေါ်အဖွဲ့ပေါ်ပေါ်လစ်ဘျူရိုနဲ့တွေ့တယ်ဆိုရင်တော့ကျွန်တော်တို့တမျိုးတမျိုးကျွန်တော်ကဒီဟာလာ positive စဉ်းစားလို့ရတယ်အခုကျတော့ကျွန်တော်တို့အဲ့လိုမျိုးစဉ်းစားလို့မရဘူးဒါကြောင့်မလို့ဒါကဘာမှမဟုတ်ဘူးဖိတ်တယ်ဘူဂျုံမူမေအောင်လည်းမတော်နိုင်ဘူးဒါကြောင့်မလို့ဒုရဘူဂျုံလွတ်တယ်ဆိုတော့အဆင်တော်ပဲကျွန်တော်ထင်တယ်ဘာမှထူးခြားတဲ့တောင်းလဲမှုကျွန်တော်တို့မဖြစ်နိုင်ဘူးပြီးခဲ့တဲ့ဇွန်လကလည်းတမရဟောင်းဦးသိန်းစိန်ဟာတရုတ်အစိုးရဖိတ်ကြားမှုနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူငါးချက်ထုတ်ပြန်ခြင်း190ပြည့်အထိမ့်မှတ်အခမ်းအနားကိုတက်ရောက်ခဲ့ပါတယ်2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်ခဲ့တဲ့10/29စစ်စင်ရေးဟာတရုတ်ရဲ့ဂျားဝင်စစ်ဆက်မှုနဲ့2024ခုနှစ်ဇန်နဝါရီလ17ရက်နေ့မှာဟိုင်ကင်သဘောတူညီချက်နဲ့တိုက်ပွဲတွေရပ်တန့်ခဲ့ပါတယ်။အဲဒီနောက်မှာတော့ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစလို့ဟိုင်ကင်သဘောတူညီချက်ပြည့်ပြည့်ပြီးတော့တကြော့ပြန်တိုက်ပွဲတွေပြင်းထန်နေတာလည်းဖြစ်ပါတယ်ရှင်။